အားလုံးပဲမင်္ဂလာပါအခုဆိုရင်မြန်မာနိုင်ငံရဲ့ကျန်းမာရေးဝန်ကြီးဌာနဆေးသုတေသနဦးစီးဌာနကနေမြန်မာနိုင်ငံမှာရှိတဲ့အစားအစာတွေရဲ့အာဟာရတန်ဖိုးတွေကိုစာအုပ်အနေနဲ့ထုတ်ဝေလိုက်ပြီးဖြစ်ပါတယ်အစားအစာအကုန်လုံးတော့မဟုတ်ဘူးပေါ့နော်လူအများစုစားလေးရှိတဲ့အစားအစာတွေမှာဆိုရင်အာဟာရတန်ဖိုးတွေဘယ်လောက်ပါတယ်ဆိုတာကိုစာအုပ်အနေနဲ့ထုတ်ဝေပေးထားပါတယ်အသေးစိတ်သိရှိလိုရဲဆိုလို့ရှိရင်ကျန်းမာရေးဝန်ကြီးဌာနရဲ့ Facebook page မှာတွားရောက်ပြီးတော့လေ့လာနိုင်ပါတယ်ဒီဗီဒီယိုမှာဆိုလို့ရှိရင်မြန်မာတွေအစားများတဲ့ပဲပြုတ်ထမင်းကြော်နဲ့လက်ဖက်ထမင်းကိုပြထားပါတယ်အဲ့တော့မနက်တိုင်း breakfast အနေနဲ့ပဲပြုတ်ထမင်းကြော်စားလေးရှိတယ်အဲ့တော့ပဲပြုတ်ထမင်းကြော်တစ်ပတ်ကန်ပေါ့နော်အဲ့ဒီတစ်ပတ်ကန်မှာ200 gram ရှိမယ်ဆိုရင်အဲ့ဒီတစ်ပတ်ကန်မှာကယ်လိုရီအနေနဲ့398.8ကယ်လိုရီရမယ်400နီးပါးရမယ်အဲ့ဒီ400နီးပါးကယ်လိုရီထဲမှာကာဘိုဟိုက်ဒရိတ်ကဂစီဓာတ်ကာဘိုဟိုက်ဒရိတ်အနေနဲ့82.8 gram ပါမယ်အသားဓာတ်ပရိုတိန်းအနေနဲ့8.8 gram ပါမယ် fat အဆီဓာတ်အနေနဲ့က8.1 gram ပါမယ်အဲ့ဒါတွေအပြင်အာယွန်းပေါ့နော်တန်ဓာတ်ပေါ့သူရကောင်းစီတဲ့အာယွန်းဓာတ်က4.8 mg ပါမယ်ဆိုဒီယမ်အနေနဲ့က465.4 mg ပါမယ်ကယ်လ်ဆီယမ်အနေနဲ့က44.8 mg ပါမယ်နောက်တစ်ခုကလက်ဖက်ထမင်းပေါ့နော်လက်ဖက်ထမင်းဆိုလဲဒီလိုပဲဘာတွေပြောထားလဲဆိုလက်ဖက်ထမင်း200 gram မှာဆိုရင်ကယ်လိုရီအနေနဲ့က440လောက်ရမယ်ပေါ့နော်အဲ့ဒီအပြင်တခြားကာဘိုဟိုက်ဒရိတ်ရဲ့ protein fat နောက် iron sodium calcium ဒါတွေကိုလည်းဖော်ပြထားပါတယ်အခုလိုဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်